င်္ဂလာပါဗျာအားလုံးကျမ်းမာကြပါစေကြောင်းကိုပိုင်ရက်ကိုဆုမကောင်းတောင်းပါတယ်ဗျာဒါဒီနေ့ကတော့4ရက်2လ2026ပေါ့နော်ကျွန်တော်သိချိတဲ့သတင်းကြောင်းလေးတွေကိုပြန်လည် share မျှဝေပေးမှာဖြစ်ပါတယ်အခုပထမဆုံးဒါကျွန်တော်ကန်းကော်မျိုးနယ်မှာရှိတဲ့မြေတားမြစ်ကအရှိဘက်ကမ်းမှာရှိတဲ့စမ်းမြို့ပေါ့နော်စမ်းမြို့အနီးတစ်ဝိုက်ရှိတဲ့နေရာတွေကိုအနီးတစ်ဝိုက်မှာရှိတဲ့အကြံဖက်တွေကိုတပ်မတော်ကစေရေးရလေကြောင်းနဲ့အရေးယူပြစ်ခတ်ရှင်းလင်းနေတာကိုကျွန်တော်တို့အဓိပ္ပာယ်ကကြားသိရတယ်။ကြားသိရတဲ့အခုတပ်မတော်ကလုံးစင်လို့ဖြစ်နေတယ်။ပထမတစ်ချိန်ဒါဘုံကျဲရှင်းလင်းလိုက်တဲ့အချိန်မှာဖက်ထုလိုက်တဲ့အချိန်မှာပါတဲ့သူတွေကိုပေါ့ဒါလုံနေတဲ့ကင်နေတဲ့အချိန်မှာပဲနောက်တစ်ချောင်းပတ်ပြီးတော့မှတေးရစိတ်ရင်းတွေပတ်ပြီးတော့မှနောက်တစ်ခေါက်ထပ်ပြီးတော့ရှင်းလင်းတာရှိတယ်။လေကြောင်းရှင်းလင်းမှုကဂျက်တစီတဲ့ပဲ2ကြိမ်လုတ်ပစ်တာပေါ့နော်2ကြိမ်လုတ်တဲ့အခါကျတော့နာခါလိတ်ကြတာပေါ့အဲ့ဒါမျိုးတော့ကျွန်တော်တို့အဲ့ဘက်ကကြားပြရတာရှိတယ်သူတို့အကြမ်းဖက်တွေတော်တော်များများလက်ကုန်တယ်လို့ကျွန်တော်တို့အဲ့ဒီဘက်ကပြောတယ်အဲ့ဇက်ကော်တက်ကျွေးရမှာလည်းပဲအဲ့လိုပဲတက်မတော်ကလေချောင်းရအရေးယူတယ်အဲ့လိုပဲ2ကြိမ်အရေးယူတာအဲ့လိုပုံစံတပုံစံလေးတွေပဲအရေးယူနေအောင်ကိုကျွန်တော်တို့တွေ့ရတယ်သတင်းစကားဖြစ်ပြောတာလို့ကျွန်တော်ပြောပြီးတော့သူများတွေကျွန်တော်ပြောတာမဟုတ်ဘူးသတင်းစကားကျွန်တော်သိရှိတဲ့သတင်းစကားလေးတွေကိုကျွန်တော်ပြန်လည်မျှဝေပေးတာဖြစ်တယ်အဲ့လိုမျိုးသိတယ်အဲ့လိုမျိုးဖြစ်တယ်ဒါမျိုးကိုကျွန်တော်ပြန်လည်မျှဝေပေးတာဖြစ်တယ်နောက်တစ်ခုကျွန်တော်တို့ဒီနယ်မြေရှင်းတဲ့နေရာတွေမှာဆိုလို့ရှိရင်ဒီကချင်ပြည်နယ်ဘက်မှာဆိုလို့ရှိရင်လည်းပဲမရှိကြောင်းဘက်မှာဒါပွဲတွေကနေတာရှိတယ်နောက်ပွဲတွေကားနေတာရှိရလက်နဲ့ကြီးလက်နဲ့ငယ်ဒါပြစ်ခတ်ကြနှစ်ဖက်လုံးပြစ်ခတ်မှုတွေရှိတယ်နှစ်ဖက်လုံးပြစ်ခတ်မှုတွေရှိတယ်နောက်တစ်ခုကြဒီအမိုက်ပုံကြီးရွာဘက်ကိုလည်းပဲတပ်မတော်ကနေပေါ်မှာဘီဝါကောနေပေါ်လက်နဲ့ကြီးတွေနဲ့ဒီ KIA နဲ့ KPDF တွေရှိတဲ့နေရာကိုဒါအဆုံးမနေတာကိုကျွန်တော်တို့တွေ့ရတယ်ပြီးတော့ပြစ်ခတ်မှုကလည်းပဲတကယ်နီးစနစ်တွေဒါကောင်းလို့လားမသိဘူးတေးကြကြနာထိပြီးတော့ KIA အကြမ်းဖက်တောင်းကျမ်းသူလက်နက်ကိုင်အဖွဲ့တွေတော်တော်များများကြာဆုံးတယ်လို့ကျွန်တော်တို့လည်းကြားသိရတာရှိတယ်တည်ဆုံးတယ်လို့ပြောရမှာပေါ့နော်အဲ့လိုမျိုးကြားသိရတာရှိတယ်ပြီးတော့အဲ့ဒီမှာပဲသူစိတ်မှုကြီးရွာပေါ့စိတ်မှုကြီးရွာကိုတမန်တော်ကနေမြေရှင်းနေတဲ့အချိန်မှာလည်းတိုက်ပွဲတွေဖြစ်တယ်နေမြေရှင်းတဲ့အချိန်မှာတိုက်ပွဲတွေဖြစ်တာကိုကျွန်တော်တို့တွေ့ရတယ်ဖားကတ်ဘက်မှာဆိုလို့ရှိရင်ဒီမုတ်ကရွာပေါ့မုတ်ကရွာကိုဒါ KIA တွေကKIA နဲ့ KPDF တွေပေါ့ရန်တမ်းပြီးလက်နက်ကြီးနဲ့ပစ်ခတ်လိုက်တာရန်တမ်းပြီးပစ်ခတ်လက်နက်ငယ်နဲ့ဝိုင်းပြီးပစ်တာမုတ်ကရွာကိုဝိုင်းပြီးတော့အဲ့မှာကလေးတငယ်တွေတေကုန်တာပေါ့ကလေးလည်းဒဏ်ရာတော်တော်ပြင်းထန်ရရှိသွားတယ်လို့ကျွန်တော်အဲ့ဘက်ကကြားသိရတာရှိတယ်ဒါစိတ်မကောင်းဝယ်ရပေါ့ပြီးတော့ဝိုင်းမော်မျိုးဒီအထွက်မှာရှိတဲ့ဦးရန်ရွာပေါ့အဲ့ဦးရန်ရွာကိုဒါတပ်မတော်ကထိန်းချုပ်လိုက်တဲ့အချိန်မှာဦးရန်ရွာမှာ KIA စခန်းတစ်ခုကိုဒါသူတို့ရရှိတယ်လို့ကျွန်တော်ကြားသိရတာရှိတယ်ဝိုင်းမော်ဘက်မှာလည်းနောက်ထပ်ကျွန်တော်တို့ကဒီဖားကန်တို့မိုးညင်းတို့အင်းတော်တို့ဗမော်တို့အဲ့ဒီ KIA တွေ KIO တွေကတော့တော်တော်များများတည်သုံးမှုဒါအများနေတယ်လို့ကျွန်တော်ကြားရတာရှိတယ်တိုက်ပွဲတွေကတော့ကောလင်းမှာလည်းပွဲကတယ်ထိကြိုက်မှာစကိုင်းနဲ့အထက်ပိုင်းမှာကျထိကြိုက်ဘက်မှာလည်းပွဲကနေတယ်နောက်တစ်ခုကတာရောကောလင်းရောဝန်တိုဘက်တီရောတောက်လျှောက်အခုကချင်နယ်မြေဘက်မှာတော့တောင်းတော်ကစနစ်တကျနဲ့ရှင်းနေပြီလားတော့မသိဘူးဗျတိုက်ပွဲတွေကတော့တော်တော်ပွဲကနေကြအောင်တွေ့တယ်ဗမော်ဘက်တွေလည်းပွဲတော်တော်ကတယ်ဗမော်ဘက်တွေမှာလည်းတော်တော်လေချောင်းရလည်းအရေးယူဆောင်ရွက်နေတာရှိတယ်ကျွန်တော်ကတော့ဗမော်ရစီချင်နေတာအမှန်တရားပြောတာဗမော်ကတော်တော်ကြာပြီဗမော်နဲ့တန်းတူဆိုဒီဘက်တွေမှာလာရှုဘက်တွေတောက်လျှောက်ပေါ့ရှမ်းမြောက်ဘက်တွေအကုန်ရပြီးသားဖြစ်တဲ့အခါကျဗမော်ဘက်ကို KIA ကိုတခါတည်းဖြုတ်ပလိုက်ခြင်းတယ်ဗျာကျွန်တော်တကယ်ပြောတာပါဒီလိုင်ဇာတို့မိုက်ဂျာယန်တို့ကတခါတည်းဖြုတ်ပလိုက်ခြင်းတယ်တခါတည်းကိစ္စပြီးရောနှမို့ဆိုလို့ချင်းကျောက်ပြန်လေးအလင်းဝင်ပြီးတော့ဗျာဥပဒေပေါင်ထဲမှာနေသူတို့လည်းဒါ NCA လမ်းကြောင်းရှိနေတဲ့သူတွေဖြစ်တဲ့အတွက်ဒီလိုအေးချမ်းလေးနေစေချင်တာပေါ့ကျွန်တော်ကတော့ဒီဟာကတစ်ဖက်လူသေးတစ်ဖက်လူရှင်စီဆိုတာမျိုးလည်းဖြစ်မှာဆိုတဲ့ကိုလည်းငရဲဖြစ်မှာဆိုလို့တောင်းတောင်းမပြောတာဒါပေမဲ့တိုင်ဝမ်တွေပေါ်ဆောင်တော့ပြည်သူတွေဒုက္ခရောက်ပြီးပြည်သူတွေတေးကြကြတာပဲအဖတ်တင်တယ်ဒုက္ခရောက်တာအဖတ်တင်ပြီးွားလို့ရှင်လို့ချင်းသူတို့နိုင်တာလည်းမဟုတ်ဘူးရမှလည်းမဟုတ်ဘူးဒါကြီးကိုဘလို့တွေအိမ်မက်မှတ်ပြီးဘလို့တွေလုံနေလဲတော့မသိဘူးဘလို့လို့ရမှာလဲဒီအကြီးကိုစုံလုံးလိုက်လို့လဲနိုင်ငံတော်အနေနဲ့ရအောင်ဝန်တာရတဲ့နည်းနဲ့ပြန်တိုက်ယူပါမှာပဲတိုက်ကိုတိုက်ပေးရမှာလဲနဲ့ဒီစေကာဝဲဦးစီးချုပ်ရဲ့တာဝန်ပဲသူ့လက်ထက်မှာဆုံးရှုံးလို့ဘာတစ်ခုမှမရအောင်ဆုံးရှုံးရင်ဒီကာဝဲမှုလက်ဒီကာချုပ်ကြီးလက်ထက်မှာဆုံးရှုံးသွားနေမယ်ဆိုနောက်ကာချုပ်တက်လာရအောင်ယူပေးရမှာပဲဒါမြန်မာနိုင်ငံထဲမှာရှိတဲ့
ပြည်နယ်တွေပဲဆိုတော့ဒီအကြမ်းမနိုင်ငံမှာရှိတဲ့ပြည်နယ်တွေကိုအကြမ်းဖက်ကိုဘယ်သူကပေးမှာဘယ်သူမှလည်းပေးမှာမဟုတ်ဘယ်လိုနည်းတော့မှတကယ်လိုချင်လို့ချင်းပြည်လို့ကျဆန္ဒခိုင်ဝဲတို့ဘာလို့ညာတော့အဲ့မှာစင်ကဲတွေအများကြီးရှိတယ်ပြည်နယ်ခွဲထွက်ဖို့ဆိုတာစင်ကဲတွေအများကြီးရှိလွတ်တော်တရလုံးလွတ်တော်ရှိရမယ်လွတ်တော်ပြီးသွားလို့ရှင်လို့ချင်းဒါအဲ့ဒီမှာရှိတဲ့မြန်မာနိုင်ငံတနိုင်ငံလုံးမှာရှိ85ရာခိုင်နှုန်းသောလူတွေကလည်းပဲဒါကိုထောက်ခံရမယ်ပြီးတော့သူတို့ပြည်နယ်မှာလည်းပဲခွဲထွက်ဖို့သူတို့ပြည်နယ်မှာလည်းပဲမဲရွက်ကဝဲလို့ရမယ်မဲရွက်ကဝဲလို့မှထောက်ခံမယ်ရမှထောက်ခံမဲ့တော့85ရာခိုင်နှုန်းရမှဒါပြည်နယ်ခွဲထွက်ခွင့်ရမှာဒီတိုင်းဆိုဥဒေလမ်းကြောင်းလဲမဟုတ်တော့ဘလို့နီးနေမှာအစင်မျိုးတိုက်လို့ရတဲ့နေရာလဲတခုမှမျိုးတိုက်ယူကြလဲဘလို့နီးနေမှာဖြစ်တာအဲ့တော့ဆိုတော့ကြားတဲ့သေးတာပြည်သူပဲရှိတယ်ပြည်သူဆိုတော့သူတို့ကလက်နက်ကင်တဲ့သူတွေလေလက်နက်ကင်တဲ့သူတွေပါလေပြည်သူတွေဆွဲသေးတာပဲဝင်တိုက်ခိုင်းနှစ်ဖက်ကတိုက်ခိုင်းသေးကြတာပဲအဲ့တော့အဲ့ဒါကြောင့်ကျွန်တော်ပြောတာစစ်ဖြစ်တာကိုကျွန်တော်တို့ကမလိုလားလို့ဟိုဒါလေးတချို့ဟာလေးတွေကိုကျွန်တော်ပြောတာလေးတော့ရှိပါတယ်စစ်ဖြစ်တာတော့ကျွန်တော်တို့လုံးဝမလိုလားဘူးဒါမျိုးလက်ခွဲထွက်လို့ရသွားနိုင်တယ်ဆိုတဲ့နေရာဘယ်နေရာမှမရှိဘူးမယုံရင်ကြည့်လိုက်ကျွန်တော်တို့ခင်ဗျားတို့မြင်ကြရအောင်ပါနော်ကျွန်တော်ညီကောင်မတွေအကုန်မြင်ကြအောင်ပါဒါလေးတော့ပြောခြင်းတယ်နောက်တစ်ခုဒီစကိုင်းဒီကဏီဘက်မှာလည်းဒီမုတ်တော်အနောက်ကြီးရွာမှာဆိုလဲဒါတန်းတော်ကဂျိုင်ကော်ရိုင်းနဲ့အကျန်းဖက်ရှိတဲ့ရွာနေရာတွေအကုန်လိုက်ပြစ်ခိုက်အကုန်ရှင်းနေတာစကိုင်းတိုင်းတော်လည်းတော်တော်များများရှင်းနေတာကိုကျွန်တော်တို့တွေ့ရတယ်ကရင်ဘက်ကလည်းနည်းနည်းပြဿနာရှိတယ်ကရင်ဘက်ကဒီစောကျက်သူတို့ကခုတမျိုးတော့ရတယ်ပြောအောင်မဲ့မြောက်ရီမျိုးထဲမှာဒီသူတို့ KNA ဆိုတဲ့ဗတ်တစိမ့်နဲ့နေလို့မရဘူးမျိုးပြန်ထွက်ဆိုတော့မျိုးပြန်မထွက်ကျင်တော့ဗတ်တစိမ့်ပြန်ပြောင်းသွားပြန်ပြီညမျိုးထဲမှာနေကျင်တော့ BDN နဲ့ပြန်နေပြန်ပြီရှုပ်ရှုပ်ကိုခတ်နေတာဒီကောင်နဲ့အဲ့တော့များကရင်ပြည်နယ်ဘက်ကကျတော့တက်မတော်နဲ့မတိုက်ရဲတာတေကြတယ်ကရင်ဘက်ကတက်မတော်နဲ့မတိုက်ရဲဘူးတိုက်တဲ့သူတွေကတေကြမဲ့သူတွေပဲရှိတဲ့အတွက်ဒါဘယ်သူတွေရှိမှဆို KNL တို့ KNU တို့ရှိမယ်ဒါတက်မတော်နဲ့တိုက်ရမဲ့သူတွေဟိုစောချစ်သူဘက်ကကတော့ငနက်သေးဘာလို့သူကတိုက်မှလည်းမဟုတ်တက်မတော်နဲ့တိုက်ရင်သူဟိုဒါသူတို့ကြားဖြတ်ကိစ္စပြဿနာတွေကြောင်းတာဒီလိုမျိုးတွေဖြစ်နေတာပြီးသွားလို့ကျတက်မတော်နဲ့တိုက်မှာမဟုတ်တိုက်လဲတိုက်ရဲမှာမဟုတ်ပြီးတက်မတော်ဘက်ကိုပြန်ရှိုးဝင်လာမှာအခုအစိုးရတက်လာတဲ့ခါကျလို့ချင်းပုံစံတွေကအကုန်ပြောင်းကုန်မှာအကုန်ပြောင်းမှာတက်မတော်ကနိုင်ငံတကာနဲ့အနေထားလေးနဲ့ဥပဒေပိုင်းဆိုင်ရာလေးနဲ့အနေထားနဲ့ NCA ဆိုင်ရာအနေထားလေးနဲ့ထိန်းသိမ်းသိမ်းလေးလုပ်ပေးနေတာအဲ့ဒီပုံမှာအစိုးရတက်လာရင်အစိုးရရဲ့အမိန့် order တိုင်းလုပ်မယ်ဆိုရင်တော့အဲ့မှာစတွေ့ပြီပေါ့ပြည်ခိုင်မျိုးကတက်သွားမဲ့အစိုးရဘယ်လိုလာအောင်လဲဆိုတာကျွန်တော်စောင့်ကြည့်အောင်ပါဗောနော်ပြည်ခိုင်မျိုးရဲ့အစိုးရဘယ်လိုလာမလဲပေါ့ဒါပြည်ခိုင်မျိုးပါတီကလွတ်လွတ်ကျွတ်နိုင်သွားတာကိုလွတ်လွတ်ကျွတ်နိုင်တော့ဘယ်လိုလာမလဲပေါ့ဒါကိုကျွန်တော်တို့စောင့်ကြည့်ရမယ်နော်နောက်တစ်ခုကဒီလေးပြတာဘက်မှာဆိုလဲပွဲတွေကားတယ်ပွဲတွေကားတဲ့အချိန်မှာတပ်မတော်ကဒါဗဲထုတာတွေအများကြီးပဲခဏတော်တော်များတယ်နောက်ကပထောင်ဘက်မှာလည်းပွဲတွေကားတယ်အဲ့ဒီမှာလည်းတပ်မတော်ကလေချောင်းတွေနဲ့ထုံသုံးဆွဲသွားတာတော်တော်များများသုံးဆွဲသွားတာကိုကျွန်တော်တွေ့ရတယ်နောက်တစ်ခါကြောက်ဖြူချောင်းမြောက်ဘက်မှာဆိုတော့ drone တွေနဲ့အေးစုဖွဲ့မှုရှိတဲ့နေရာတွေကိုရှင်းလင်းတာကိုကျွန်တော်တွေ့ရတယ်။နောက်ကဂွားမှာလည်းဒါပြက်ခတ်ရှင်းလင်းနေတာကိုတွေ့ရတယ်။ညောင်ကျိုးဒေသဘက်ဒီမှာလည်းကျွန်တော်တို့ပွဲရီကားနေတာကိုကျွန်တော်တွေ့ရတယ်။ပုံနှကျွန်းဘက်ကိုလည်းဒါလက်နက်ကြီးတွေနဲ့စုံမတာကိုတွေ့ရတယ်။နောက်တစ်ခုကြောက်ဖြူပါဆိုပြားကျွန်းလားပြားကျွန်းဒေသမှာရှိတဲ့အေးစကန်ကုန်းနှစ်ခုကိုတမတော်ကထိန်းချုပ်လိုက်တာကိုကျွန်တော်တို့တွေ့ရတယ်သိရတယ်ပေါ့နော်။ဒါမျိုးဂျားထဲမှာတော့ကျွန်တော်တို့ပြောချင်ပေမဲ့နည်းနည်းရခိုင်ဘက်ကိုနည်းနည်းရှိုးဝက်ချက်နဲ့ပဲကျွန်တော်တို့ပြောအနေထားလေးဖြစ်လာတယ်เนาะအကြောင်းမျိုးမျိုးကြောင့်ပေါ့အဲ့တော့အဲ့နားမှာလည်းပွဲတွေကလည်းတက်မတော်ကနိုင်တဲ့ area အသေးများတယ်ဒီလိုလေးပဲကျွန်တော်တို့ပြောပြလို့ရမယ်เนาะအဓိကတော့တက်မတော်ဘက်ကတော့အောင်မြင်မှုတအားများနေပါတယ်ကျွန်တော်တို့ကြားသိတဲ့နေရာတိုင်းတော့အောင်မြင်မှုတွေတအားများနေတယ်သူတို့ကမိုင်းဆွဲ6ပြက်လောက်ပဲရှိထွက်ပြေးပဲမိုင်းခွဲတယ်6ပြက်တယ်ထွက်ပြေးတယ်ဒီလောက်ပဲကျွန်တော်တို့ခုရှိတော့တယ်เนาะဆိုတော့ကမကြကြီးမကင်တော့အေဂျင့်တော့မလို့ထင်တယ်ကျွန်တော်နိုင်ငံတကာဟာလေးလဲကျွန်တော်နည်းနည်းပြောချင်တယ်နောက်မြန်မာပြည်ထဲမှာဖြစ်နေတာလေးလဲနည်းနည်းတစ်ချက်ပြောချင်တယ်နောက်ဟိုမန္တလေးဘက်မှာဆိုလို့ရှိရင်ဒါမနေ့ကမနက်7:42မိနစ်မှာအင်အား 4.2 နဲ့ရှိတဲ့ဒါငလျင်လှုပ်သွားတယ်ငလျင်လှုပ်သွားတော့မန္တလေးမှာငလျင်ကအမြဲလိုစက်တိုင်းလှုပ်နေတာရှိတယ်လှုပ်နေတော့မန္တလေးမှာနေရထိုင်တဲ့လူတွေကတော့လှုပ်ပြီးဆိုအိမ်မှာဟုံးတိုင်းပြေးပြီးတော့ဆင်းပြေးကြတာပေါ့နော်ဒါမျိုးတော့ရှိတယ်လဲတကူဆိုလို့ရှိရင်ဒါအင်းတိုင်မှာဒါကားတိုင်းမှုဖြစ်တယ်ကားတိုင်းမှုဖြစ်တာကဘယ်လိုဖြစ်လဲဆိုတော့ဘကိုးနဲ့ရန်ကုန်သွားတဲ့ကားတွေကနဲ့ဖယ်ရီကားနဲ့ပေါ့အကုန်နှစ်ဖွဲ့လုံးကဇိုးတွေရဲ့တော်တော်ဇိုးတွေရဲ့ဒီဘကိုးရန်ကုန်သွားတဲ့ဒီဟိုမီနီဘတ်အသေးလေးတွေကလည်းမောင်းလို့ရှိရင်အတကုံမောင်းတာဖယ်ရီကတော့ပြောစရာမလိုဖယ်ရီက
ဖယ်ရီကားတည်ပြီးတော့အီးဘက်ပဲသွားမောင်းအတကူမောင်းတာဖယ်ရီကလွတ်ပြီးတော့နဲ့ဘလို့လိုက်မှမမီတော့ဘူးတချို့ဖယ်ရီကားသမားတွေကဒီဘက်ဆက်ုံနဲ့ကြောက်မှာဟိုဘက်ဆက်ုံနဲ့ကြောက်မှာဒီဘက်ကိုကသလုံးနိုင်အမြန်ကြိုတယ်ပြီးအမြန်ပြေးတယ်အမြန်မောင်းတယ်ဟိုမှာအမြန်ချပြီးပြန်လာနောက်ဆက်ုံသွားဖို့တက်ကိုသူအဲ့လိုချိတ်ထားတဲ့ကြေးတွေအဲ့တော့အားရပါရ2ယောက်တိုက်ချလိုက်တာခေါင်းတွေကတော့ကြေမွားသွားပြီးတော့မှတခုတော့ရှိတယ်တေတာယောက်ျားလေးတယောက်မိန်းကလေး3ယောက်ပဲတေတယ်လို့ကျွန်တော်ကြားသိရတာရတော်သေးတာပေါ့ဟိုမှာမဲဖယ်ရီမှာအမျိုး28ယောက်30လောက်ပါတဲ့ဖယ်ရီဖြစ်နေတာပေါ့ဆိုတော့တိုက်တဲ့နေရာလေးမှာတော့ဒါ3ဝက်4ဝက်တေတယ်ပေါ့ဖယ်ရီတွေကတော့မိန်းမလေးတွေများပါတယ်တခါလေဆိုကျွန်တော်တို့ငငယ်တော့ဆိုအဲ့ဖယ်ရီတွေဆိုလက်နောက်တာဟိုကျွန်တော်ကားကိုကြော်တော့မှဆိုကိုကြီးကမှနှုတ်ကားကြော်တော့မယ်ဆိုကိုစီမှာပါလာအဲ့တော့ကျွန်တော်ကဗာလဲလဲကူဘက်မှာလာမသိပါဘူးအဲ့တော့ဂျက်ကားလေးတွေခက်ဖြစ်နေတဲ့ကဂျက်ကားလေးနဲ့ကျွန်တော်ဆိုကိုကြီးနှုတ်ကားကြော်တော့မှဆိုကျွန်တော်အဲ့တော့ကျွန်တော်နောက်မှာရှိတဲ့အဲ့တော့ကျွန်တော်ကဟိုနင်းလုပ်တယ်ဗျစားသောက်ဆိုင်လုပ်တော့မန်နေဂျာတွေပါတယ်စားသောက်ဆိုင်လုပ်ငန်းတွေလုပ်သေးတယ်လုပ်တော့အဲ့မှာမန်နေဂျာပါတော့ကိုကြီးတဲ့နှုတ်ကားကြောမှာဆိုတော့လှည့်ကြည့်လိုက်တော့ပဲဟုတ်မလဲဖယ်ရီကားပေါ်မှာမိန်းကလေးတွေရောက်မဲဖယ်ရီဆိုဖယ်ရီပြောတာမဟုတ်ဘာနှုတ်ကအပေါ်မှာနှုတ်တွေရဲ့ကိုဆိုအဲ့လိုပြောင်းကြတာအဲ့တော့အဲ့ဖယ်ရီကားတွေတဲမှာလည်းအများဆုံးတော့အမျိုးသမီးတွေကြီးပဲပါတာเนาะတိတ်ဆုံးသွားတဲ့ညီမလေးညီလေးတွေအတွက်ကောင်းရဒုက္ခတိလာပါစေကြောင်းကိုပိုင်ရဲကိုစုမုံအောင်တောင်းပေးပါလေဒါရင်အနေလည်းမနေ့ကမှကျွန်တော်ပြောတယ်เนาะနေပြည်တော်ဘက်မှာသွားတဲ့ဇာလန်မိုင်တိုင်း32လားမသိအဲ့နားမှာ32နဲ့33ကြားလေးမှာရေတိုက်မှုဖြစ်တယ်တည်တယ်အခုလည်းပဲအဲ့လိုမျိုးပေါ့အဲ့လိုဟာလေးတွေကတော့နေရာတိုင်းလိုတော့ဖြစ်နေတာတော့ကျွန်တော်တွေ့ရတဲ့စိတ်ကြီးစွာမောင်းနေကြဖို့လဲကားဆရာတွေကိုတတိပေးခြင်းမှာအတိပေးခြင်းမှာလဲတတိလီရပေါ့ပေါ့တော့ပြပြတတ်မောင်းကြပါနောက်တစ်ခုကျွန်တော်တို့ဒီချင်းလူခွင့်ရေးကဒီအရှိတီမောသွားပြီးတော့ဗာလဲတက်မလို့တရားဆွဲတယ်ပေါ့ဗျာဟိုဗာလဲဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဟိုတက်မလို့အိုးချိုဘာဖြစ်တယ်ညာဖြစ်တော့ဒါမျိုးတရားဆွဲဖို့သွားတယ်ဆိုတော့ဟိုအရှိတီမောဆိုတဲ့ဒီရန်ကုန်တိုင်းတိုင်းတော့မရှိတဲ့ဟာကအောင်မလေးအရှိတီဘောဆိုတာဘာမှအကျယ်ကျွန်းလေးတော့မှဟိုဘက်ချောင်ကတ်နေရတဲ့ကောင်တွေကကြီးတဲ့လှုပ်ပြီးဒီမှာအာဆီယံကိုဝင်ဖို့တော့မှတောင်းမှရှိတဲ့ကိုနဲ့သူတို့မသိလို့ဘာညာဆိုပြီးတော့လာပြီးတော့တွေးရတဲ့ကောင်တွေကအောင်မလေးမြန်မာနိုင်ငံနဲ့ဟိုကကော်ထိုးလိုက်တယ်တက်ကလူတွေကတော်တော်ဆိုးဆိုးတွေနော်ပြီးတော့ချင်းလူငယ်အဖွဲ့ကဗာပြောလဲဆိုတော့စစ်တပ်တွေရှိနေတယ်ဒီစစ်ကောင်စီနဲ့စစ်တပ်တွေရှိနေတယ်သူတို့နေရထိုင်တာမလုံခြုံဘူးတဲ့။အော်နေရထိုင်တာမလုံခြုံဆိုတော့သူတို့ကလည်းဒီမှာနေတာမဟုတ်အဲ့ဒါဆိုအေဘက်မှာသွားနေလေလုံခြုံသွားအေပလက်ဝကြီးရှိရမလားပလက်ဝချင်းပြည်နယ်အေထိတ်ချုပ်ထားရမလားအစိုးရရန်နေအောင်အေရလဲပတ်နေတာမင်းတို့ချင်းကောင်တွေဘာလုပ်လို့ရလဲဟမ်ဘာလုပ်လို့ရလဲဘာမှတခွန်းတော့ပြောလို့မရအောင်လားအဲ့ဒါအမေအဲ့နေရာကအယူဆိုမင်းတို့အနေအောင်ပြန်ရအောင်လုပ်လိုက်အောင်တက်မလို့ဆိုတော့တနိုင်ငံလုံးဆိုလို့ရှိရင်တိုင်းနယ်ပြည်နယ်14ခုမှာဒါတက်မလို့ကကာကွယ်ဆောက်ရှောက်ပေးနေရတာသူကမလုံခြုံဆိုတော့ဘယ်လုံခြုံမလဲဒီကောင်တွေကမွေးစေးဝါလက်နက်မောင်းကိုဒါကြီးလှုပ်ဖို့အတွက်မလုံခြုံဘူးလေဟုတ်တယ်မလုံခြုံဆိုတော့တက်မလို့ဘာဖြစ်တဲ့ညာဖြစ်တဲ့ဆိုပြီးတော့မှဟိုမဲ့သွားပြီးတော့အမှန်ကတော့ဘာမှလုပ်လို့မရတဲ့နိုင်ငံကိုသွားပြောတယ်သွားလုပ်တယ်ပြီးတယ်ပြီးတော့အဓိကတော့ကျွန်တော်နိုင်ငံတိတ်ခါကြသွားတာပဲကျွန်တော်နိုင်ငံကိုသူတို့အောက်တန်းသားတွေကအမျိုးမျိုးICJ မှာတမျိုးဟိုမှာတမျိုးစောက်လုပ်တွေကိုရှုံးကြပြီးလို့ကျယ်ဒီကပတ်စက်တွေကုန်ဦးမယ်ဟိုကသွားလိုက်ရဒီကသွားလိုက်လိုက်ရှင်းတယ်ကိုယ်နိုင်ငံမှာအဲ့ချီတုပ်တွေပတ်ရှာလဲတွေချီတုပ်တွေရှုံနေလို့တိုင်းပြည်ဘယ်တော့မှမတိုးတဲ့တိုင်းပြည်ဒုက္ခမျိုးမျိုးပေးတာချီတုပ်တွေကပြီးလို့ကျယ် ICJ သွားတော့ဟိုဒေါ်သားစုကြီးလက်ထက်ကဆိုငွေကြက်ပီလီကဘယ်လောက်လဲ68တန်လားမသိပါဘူးဒါအစိုးရနိုင်ငံခြားရေးဝန်ကြီးဌာနနေပေါ်မှာဖြည့်စွက်ရန်ပုံငွေတောင်းလွတ်တော်ထဲမှာဒါ ICJ တော့ဖြည့်ရှင်းဖို့ကိစ္စတွေအများကြီးတော့အများကြီးပဲတော်တော်ရှုပ်တာကိုယ်နိုင်ငံထဲမှာကဘာဖြစ်လဲဆိုတော့ဒီတို့အရှုပ်ထုတ်တွေပဲလိုက်ရှင်းနေတာနဲ့ပြီးတာမဟုတ်ကိုယ်နိုင်ငံမှာကိုယ်မှရှိတဲ့လူမျိုးတွေနဲ့စူးစီးပျော်ရွှင်နဲ့လောက်ကြလာအောင်မေးကြတယ်အကုန်ပြဿနာပေါင်းစုံနဲ့တိုင်းမျိုးဒုက္ခအမျိုးမျိုးပေးနေတာကဲထားလိုက်ပါနောက်ခါကျတော့အဲ့ဒါပြောလို့နောက်တစ်ခါဒလိုင်းလာမလေးတစ်ချက်ပြောလိုက်အောင်ဒလိုင်းလာမကဒီသူကစုရတယ်ဗျဗာလဲသူက Evergrami စုဆိုတာရတယ်Evergrami စုရတော့ခါကျတော့တရုတ်နဲ့တီးဘက်ကပေါ့တီးဘက်ဒလိုင်းလာမနဲ့တီးဘက်ကဒလိုင်းလာမနဲ့တရုတ်နဲ့ကအစိမ်မပြေဘူးရှိတယ်အစိမ်မပြေတဲ့ခါကျတော့တရုတ်ကအိုက်စုပေးလိုက်လို့ရှုပ်ကြတယ်ပြီးတော့ Nobel စုတွေပါရဒလိုင်းလာမရလာမသိဘူးဆိုတော့တခါတော့လည်းတရုတ်ရှုပ်ကြတယ်တရုတ်နိုင်ငံလည်းအခုတိုင်နေပါလားအခုကတော့သူတက်မလို့ကိုအစိုးရဘက်ကပြန်နေထိတ်ချုပ်ထားနိုင်တယ်လို့ဟို
ကျွန်တော်အဲ့ဘက်ကကြားရတယ်သူစေဦးစီးချုပ်နှစ်ဦးကိုဒါရှစ်ချင်းမြင်ကအရေးယူပြီးအချုပ်ထဲထည့်လိုက်တဲ့အချိန်မှာစစ်တပ်ကပြန်ပြီးတော့မှပုံကံမဲ့အနေထားမျိုးရှိတော့အခုကတော့ထိချုပ်နိုင်သွားပြီလို့ကျွန်တော်တို့ကြားသိရတာရှိတယ်တိတ်ပြီးတော့ကြီးကြကြမှာဖြစ်ပဲနဲ့သူတို့အစိုးရတွေကရိုးရန်နေအတိုင်းပဲလဲပတ်နေတယ်လို့ဒါစစ်တပ်ကိုသူတို့စီချင်းမြင့်တို့အစိုးရဘက်ကပြောတာကြတော့ဒါစစ်တပ်ကိုဒီတဲ့ကောင်းမွန်တာမျိုးလုပ်ဖို့အတွက်ကိုလိုအပ်လို့လုပ်လိုက်တယ်ဆိုတဲ့အကြောင်းအစိုးရဖွဲ့ရနေပြီးမှပြန်ပြီးတော့မှဖြည့်ရှင်းချက်ပေးတာတော့ကျွန်တော်တို့ကြားသိရတာရှိတယ်ရှေ့လျှောက်တော့ဆက်ကြည့်ရမှာပေါ့ဒေါ်နယ်ထရန့်ကြီးကတော့အိန္ဒိယနိုင်ငံကိုဘာလုပ်လဲဆိုတော့သူကရုရှားစီကရေနံဝယ်လို့ရှိရင်သူက25ရာခိုင်နှုန်းအခွန်တိုးကောက်မယ်လို့ပြောတဲ့အချိန်မှာဒန်တယ်အမိုဒီနဲ့တွေ့ပြီးတော့ညီနိုင်လိုက်တဲ့အချိန်မှာ18ရာခိုင်နှုန်းအထိသူရှော့ဘော့ပေးလိုက်တယ်ရှော့အမိုဒီကလည်းပဲအိန္ဒိယနိုင်ငံတာပေါင်းများစွာအိန္ဒိယနိုင်ငံဒါတွေကိုစားသူကျေးဇူးတင်တယ်ပေါ့လေနော်ဒါမျိုးတော့ရှိတယ်နိုင်ငံကြီးတွေဖြစ်တဲ့အခါကျတော့သူတို့ကအခွန်ပေးရတာတော့မှတောင်းမှနဲ့ကျွန်တော်ဒီလောက်ယူပါဆိုဘယင်ပရိသတ်စနစ်တက်ပို့ပြီးတော့မှစိုးသေးတယ်အမေရိကန်ကိုတာပြီးတော့ကျွန်တော်အခွန်လေးတစ်လောက်ပဲယူပါဗျာအခွန်ဆက်တာလားကျွန်တော်အခွန်တစ်လောက်လေးယူပါဗျာကျွန်တော်အခွန်တစ်လောက်လေးယူပါဗျာတလို့ဖြစ်တာကိုယ်နိုင်ငံပစ္စည်းတင်သွင်းတာတော့မှအမလည်းအခွန်ယူမဲ့ဥစ္စာကိုကိုယ်မှတောင်းမှနဲ့ပေးရဒီပေးရတဲ့အကျိုးကျေးဇူးကဘာဖြစ်လဲဆိုတော့ဘာမှမဖြစ်ဒီကုန်စည်နှုန်းမှာဈေးပြတ်တက်လိုက်ရုံပဲအဓိကတော့ဈေးနှုန်းကျရင်သူတို့နိုင်ငံမှာကုန်စည်နှုန်းတက်မှာပဲသူကသူအစိတ်ပဲကောက်50ပဲကောက်100ပဲကောက်ဒီဆိုပါစို့ဗျာ9တက်တာတပူးကိုဟုတ်လား900ကျတယ်ပဲဗမာဗာလဲဒေါ်လာပြောပါနဲ့ဗမာဘယ်လိုပဲပြောပါမယ်ပတ်စံ900ကျအကောက်ခွန်လဲတက်900ဖြစ်သွားမယ်စားသုံးသူပါလဲစားသုံးသူပဲပြည်သူပဲဈေးကြီးသွားမှာသူတို့အမေရိကန်ကိုပို့တဲ့ပစ္စည်းကအခွန်ကြိုက်တဲ့လောက်ကောက်အမေရိကန်ပြည်သူတွေပဲထပ်ပြီးတော့နစ်သွားမှာပဲရှိတယ်ကျန်တဲ့နိုင်ငံတွေကဘာမှပေးရတာပဲကြီးပေးလိုက်ပါဖြစ်လဲပြီးသွားရင်သူပို့တဲ့ဈေးနှုန်းကိုထပ်မြင့်လိုက်ရုံပဲဒါရိုးလေးပဲဟုတ်တယ်ထပ်မြင့်လိုက်ပြီးသွားပြီဒါမြန်မာနိုင်ငံမှာလုံရုံလို့စင်နေဖြစ်နေတာလိုင်းကြီးတွေနဲ့ဗာကြီးညာကြီးနဲ့ပေးလိုက်ပြီးတော့တွက်လိုက်လို့ရှိရင်ဟိုကဝယ်လာတာ1000လမ်းကြီးတွေနဲ့ဂိတ်ကြီးတွေနဲ့ဗာကြီးညာကြီးနဲ့ပေါင်းလိုက်ပေါင်းဒီမှာ19000ဖြစ်သွားရောဝယ်လာတော့2000လမ်းကြီးနဲ့အစာပေါင်းပြသွားတက်သွားတာအဲ့လိုကြီးအဲ့တော့အဲ့လိုပဲသူတို့လောက်ကြမှာပဲနော်ဘာမှမတူအဲ့တော့အမေရိကန်နိုင်ငံတော့တကယ်ကိုဆရာကြီးကြတဲ့နိုင်ငံပေါ့သူတို့သွားပြီးတော့ပတ်ဖို့နေရတယ်ဒါပေမဲ့ပြီးတော့သူတို့ပတ်ဖို့ပြီးတော့ပြန်ချုပ်တယ်အမေဘယ်လောက်လှူတယ်ဆိုပြီးပြန်ချုပ်တယ်ဘယ်လောက်လှူတယ်ဆိုပြီးပြန်ချုပ်တယ်ဒါမျိုးလေးတော့ရှိတယ်နောက်တစ်ခုကြတော့ဒီကျွန်တော်ထိုင်းနိုင်ငံရှိတယ်ထိုင်းနိုင်ငံမြောက်ပိုင်းမှာရှိတဲ့ဒီလမ်ပန်းမျိုးပေါ့လမ်ပန်းမျိုးမှာဒါဖုံးကြောင်းတစ်ကြောင်းမီးလောင်တယ်အဲ့ဖုံးကြောင်းလည်းပဲနှစ်ပေါင်း144နှစ်လောက်ရှိပြီအဲ့ဒီကကျိုးနေနဲ့လှုပ်ထားပြီးတော့ဒါမြမရဲ့ရှေ့မှုလက်ရာတွေအပြည့်အဝရှိတဲ့ဖုံးကြောင်းပေါ့ဒါမီးလောင်လို့ဆုံးရှုံးသွားတယ်လို့ဒါကျွန်တော်တို့အဲ့ဒီဘက်ကကြားသိရတာရှိတယ်ညီကောင်မောင်များအားလုံးကျမ်းမာစေကြောင်းကိုဆုမွန်ကောင်းတောင်းပါတယ်ဗျာကျွန်တော်သိရှိတဲ့တရင်အကြောင်းအရာတွေပြောရမှာဆိုနိုင်ဝက်လောက်ဆက်ကြံသေးတယ်အဲ့ဒါဒီလောက်တည်းပဲပြိလိုက်ပါတော့အားလုံးလို့လာပြပါစေကြောင်းဆုမွန်ကောင်းတောင်းပေးပါတယ်ဗျာ